ကိုဗစ် -19 ကူးစက်ပြန့်နှံ့မှုကြောင့်ချမှတ်ထားရတဲ့ကန့်သတ်ချက်တွေကိုထိုင်းနိုင်ငံမှာပြန်လည်ရုပ်သိမ်းပေးခဲ့ပြီးတဲ့နောက်ဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတားဆီးနိုင်ရေးအတွက်အငှားယင်တွေအတွင်မှာအကအရန်တွေကိုထိုင်းလေတပ်ကစာနမူနာအဖြစ်တက်ဆင်ပေးနေတဲ့အကြောင်း AFP သတင်းဆောင်ပါကိုတင်ပြပေးပါမယ်။ကျမသင်ကီထိုက်ပါ။ထိုင်းစီးပွားရေးလုပ်ငန်းတွေပြန်လည်လဲပတ်လာတာနဲ့အတူနိုင်ငံတွင်းမှာအသုံးမြတဲ့အငှားကားတက္ကစီတွေအသုံးပြုမဲ့သူတွေနဲ့ရင်မောင်းတွေကြားကိုရိုနာဗိုင်းရပ်စ်ကူးစက်နိုင်ခြေရော့ပါအောင်လေတပ်ကကူညီဆောင်ရွက်ပေးနေတာပါ။ဒေတာရင်းဈေးတွေကနေအလွယ်တကူဝယ်ယူရရှိနိုင်တဲ့ပစ္စည်းတွေနဲ့လေကိုစစ်ထုတ်တဲ့ဖီလ်တာတွေသုံးပြီးတက္ကစီကားအတွင်းအကအရန်ကိုထိုင်းလေတပ်ရဲ့လေယာဉ်အတက်ပညာဆိုင်ရာဌာနကစံပြအဖြစ်6ခုထုတ်လုပ်တာပါ။ဘလို့ပုံစံထုတ်လုပ်ထားတယ်ဆိုတာကိုဌာနရဲ့ဒုတိယညွှန်ကြားရေးမှူးဖရာတီလိုဟီစရီကရှင်းပြပါတယ်ใช้แผ่นโพลีคาร์บอเนตพวกพัดลมအကောက်ပလတ်စတစ်ပြန်နဲ့လုပ်ထားတာပါတဲ့လေကိုစစ်ပေးတဲ့ဖီလ်တာတွေကတော့နှစ်ဖက်စလုံးကလေကိုစစ်ထုတ်ပေးတာပါဒီပစ္စည်းတွေအားလုံးကဈေးမှာလွယ်လွယ်ရနိုင်ပါတယ်လို့ပြောသွားတာပါလေရင်တွေမှာလေရင်မောင်းသူနဲ့ခီးတဲ့ကြားတီးတံကန့်ထားတဲ့စနစ်ကိုအခြေခံပြီးတက္ကစီတွေအတွက်ထုတ်လုပ်ထားတဲ့ပလတ်စတစ်အကာပြားကတော့ဒေါ်လာ90ထိုင်းဘတ်ငွေနဲ့ဆို3000လောက်ပဲကျတဲ့မှာတယ်။အငှားရင်မောင်းစွန်ထရာခရပ်မွန်ဘူကအခုလို့ပြောပါတယ်။เป็นตัวกองอากาศนะเพื่อป้องกันဒီအကာကကိုဗစ် -19 မဝင်နိုင်အောင်တားဆီးပေးပါတယ်။ခီးတဲ့စီကလေကိုလည်းစစ်ထုတ်ပေးပါတယ်။ခီးတဲ့အသက်ရှူတဲ့အခါမှာဖီလ်တာနှစ်ထပ်နဲ့လေကိုစစ်ထုတ်တန့်စင်ပေးတာပါလို့ပြောသွားတာပါ။တက္ကစီရဲ့ရှေ့ခန်းနဲ့နောက်ခန်းကိုပိုင်းခြားထားတဲ့ပလတ်စတစ်အကာပြားရဲ့နှစ်ဖက်စလုံးမှာလေကိုစစ်ထုတ်တဲ့ဖီလ်တာတွေတက်ဆင်ထားတာပါ။ဒါကြောင့်ကားရှေ့ခန်းနဲ့နောက်ခန်းမှာထိုက်ကြမဲ့ရင်မောင်းတဲ့ခီးတွေကြောင့်ကိုဗစ် -19 ကူးစက်မှုကိုကာကွယ်ပေးထားနိုင်မှာဖြစ်ပါတယ်။ကားငှားကုမ္ပဏီ၅ခုကိုလေတက်ကအခမဲ့တက်ဆင်ပေးတာဖြစ်ပြီးဒီကုမ္ပဏီတွေဘက်ကကားတွေတိုင်းမှာအလားတူလှုပ်ဆောင်ပေးဖို့ဥဆောင်ဥရပြုဆောင်ရွက်တာလည်းဖြစ်ပါတယ်။ထိုင်းနိုင်ငံမှာကိုဗစ် -19 ကူးစက်ကံအတိပြုထားသူ3000ကျော်ရှိပြီး60နီးပါးသေဆုံးခဲ့ရပြီဖြစ်ပါတယ်ရှင်။